ယူကရိန်းနိုင်ငံမှာစစ်မှုထမ်းရဲ့ကင်းလွတ်ခွင့်ရရေးအတွက်လက်စားနေမှုတွေကိုယူကရိန်းသမ္မတကပြစ်တင်ရှုတ်ချလိုက်ပါတယ်။စစ်မှုထမ်းရတဲ့ပတ်သက်ပြီးတော့အစိမ့်အရာရှိကြီးတွေကိုပတ်စံရှိတိုင်ဝမ်ကလက်ထုံးမှုတွေရှိနေတယ်လို့ဆိုပါတယ်။ဒါတွေကိုပြစ်တင်ရှုတ်ချပါတယ်။ယူကရိန်းနိုင်ငံသားတွေကိုစစ်မှုထမ်းဖို့တင့်တော်မှုရှိမရှိအကဲဖြတ်ပြီးတဲ့ဆေးဘက်ဆိုင်ရာကော်မရှ
ချပါတယ်ချိုးနေသားတွေမှာစစ်မှုထမ်းခြင်းမှာကင်းလွတ်ခွင့်ရေးအတွက်ဟာစေစားလောက်တိုးနေပြီးဥပဒေစိုးမိုးရေးဟာဒေါ်လာထောင်ပေါင်းများစွာတန်တဲ့လက်ပေးလက်ယူမှုကိုလက်ခံတဲ့အရာရှိတွေရဲ့ဖြစ်ရပ်ကိုမှတ်တမ်းတင်ထားတယ်လို့စီလန်စကေးကပြောသွားပါတယ်ဖေဖော်ဝါရီ24ရက်နောက်ပိုင်းမှာပြုလုပ်တဲ့မတန်ဆွမ်းမှုနဲ့စစ်မှုထမ်းခြင်းတွေကြားခတ်မှုမရှိခြင်းနဲ့ပတ်သက်တဲ့စစ်ဘက်ဆေးဘက်ဆိုင်ရာကော်မရှင်ရဲ့တိတာထင်ရှားတဲ့စွန့်မြတ်ချက်ကိုပြန်သုံးသပ်ဖို့လိုအပ်တယ်လို့ပြောပါတယ်စစ်ဘက်ဆေးဘက်ဆိုင်ရာကော်မရှင်ဖွဲ့ခွဲတွေရဲ့တရားမျှတမှုမရှိတဲ့စွန့်မြတ်ချက်တွေကိုဥပဒေအော်နာပိုင်တွေကရှင်းရှင်းလင်းလင်းဖော်ထုတ်ထားပြီးသားဖြစ်ပြီးခိုင်မာတဲ့အထောက်အထားတွေကိုမှတ်တမ်းတင်ထားကြောင်းနဲ့ဒါကိုလည်းတကားပိတ်အစည်းအဝေးထဲမှာဆွေးနွေးထားတယ်ဆိုပါတယ်တိုင်းဒေသအသီးသီးနယ်မြေချောင်းနှောင်းတဲ့စစ်ကော်မရှင်ရုံးတွေမတူညီတဲ့အရာရှိတွေရဲ့ဒေါ်လာ3000ကနေဒေါ်လာ1000ကျော်လောက်ထိလက်ပေးလက်ယူမှုတွေကိုမှတ်တမ်းတင်ထားကြောင်းနဲ့ဒါတွေကိုတာဝန်ခံရမယ်လို့ပြောပါတယ်စစ်ဘက်စစ်ဘက်ဆိုင်ရာကော်မရှင်ဖွဲ့ခွဲတွေရဲ့တတိယဖြစ်ဖွယ်ဆုံးဖြတ်ချက်ကြောင့်နိုင်ငံရဲ့ချောင်းကိုထောက်ခွာသွားသူတွေစီးရင်နဲ့ပတ်သက်ပြီးတိကျဆန်းစစ်မှုတွေလုပ်မယ်လို့ဇီလန်စကီကပြောပါတယ်စစ်တပ်ဟာအဂရိလိုက်ဆောင်မှုသို့မဟုတ်ဉာဏ်ဖြင့်နဲ့စစ်သားစုဆောင်ရေးနေပြူဟာတွေအပါဝင်အရှုတ်တော်ပုံကြောင့်ထိခိုက်မှုတွေရှိနေပါတယ်။အကျဉ်းပြတ်ချဆမှုနဲ့အရွယ်သုံးဆမှုတွေအပါဝင်နိုင်ငံတော်ဆော့ဆန်းစစ်ဆေးမှုတွေကနေအမှုအများအပြားကိုဖော်ထုတ်ခဲ့ပြီးနောက်မှာဇလန်စကီးဟာဒေသဆိုင်ရာစုဆောင်ရေးရဲ့အကြီးအကဲအားလုံးယာရုကထုတ်ဖို့အမိန့်ကိုအောက်ကုတ်အစောပိုင်းမှာလက်မှတ်ထိုးခဲ့ပါတယ်။ဇလန်စကီးဟာရုရှားရဲ့ဆက်ရှိလာကြကျူးကျော်စုကိုတံပြားထိုးစစ်နဲ့ဆက်လက်ဖိအားပေးနေကြမှာပဲအကျင့်ပြတ်ချဆောင်မှုကိုလည်းဦးစားပေးနှိမ်နင်းခဲ့တာဖြစ်ပါတယ်အကျင့်ပြတ်ချထားတဲ့စစ်ဘက်ဆေးဘက်ဆိုင်ရာအရာရှိတွေဟာစစ်မှုထမ်းဖို့အတွက်စေးစစ်တဲ့အခါမှာတမင်မကြကြအောင်လုပ်ပေးတယ်လို့လည်းသိရပါတယ်အဲဒီလိုမကြကြအောင်လုပ်ဖို့အတွက်ပေါင်ဈေးဟာအမေရိကန်ဒေါ်လာ9000ကနေ1000ကျပ်လောက်ထိရှိတယ်လို့ဆိုပါတယ်